ကျမလေးဒီတယောက်နဲ့တင်လေဘာမှအလုပ်လည်းမလုပ်ရဘူးပေါ့နော်ဒီမှာဒီချွေးတွေကိုလူလဲချွေးတွေကိုပြန်လို့ပေါ့နော်ပါလဲဒီလားတချို့ရှေးလူကြီးပြောတဲ့စကားပေါ့နော်ဗဇက်ပါရွာရောက်ဆိုတာတိတ်မှန်တယ်ဒီလားဗဇက်ပါပြီးတော့ရွာမရောက်တာလဲရှိသေးတယ်เนาะဒီနေ့နေပြောပြအောင်ဝယ်ဒီနေ့နေကလေးဆိုင်ကိုလာဝယ်တာเนาะသူကကလေးညွန်ပေးရပါတော့မန္တလေးလမ်းမကြီးပဲမန္တလေးပေါ့နော်နိုင်စီကနေလာလို့ရှိရင်မန္တလေးလမ်းမကြီးပဲမန္တလေးဘက်အထွက်လို့ဆိုတော့မန္တလေးဘက်အထွက်တောင်မသိဘူးဆိုတော့အကူကလဲနေတာเนาะဟိုစောစီကန်းနိုင်ရောဘာရောရှောက်သွားတာเนาะအဲ့ဘက်မဟုတ်ဘူးအဲ့ဒါမြင်းကြံလမ်းเนาะဒီမန္တလေးလမ်းဆိုတာဟိုဘေးနာအကူတွေကိုမန္တလေးလမ်းဘေးနာလေးဆက်ဆိုမီးကဲเนาะဗဇက်ပါရွာရောက်တယ်เนาะကိုတို့ကလေဗဇက်ပါပြီးတော့အလုံးမလုံးတာပေါ့เนาะဘေးကနော်ကိုရဆိုင်လေးကိုပဲဖြစ်ဖြစ်เนาะရှက်ဆရာမလို့ကိုမသိရင်မီးခင်းနေတော့လေခင်းနေတော့မိန်းကလေးဆိုလို့မိန်းကလေးတောင်မှเนาะမေးတယ်เนาะအရန်ကြီးကိုမှဒီเนาะဟိုသူတို့ညွန်ထားတဲ့လမ်းနေနဲ့ဟိုအရန်ကိုမှရှုပ်တယ်ပေါ့เนาะအရန်ကိုမှဂျားတဲတွေကိုဝင်နေရတဲ့လမ်းနေဆိုရင်မပြောဘူးအခုကမိန်းလမ်းကြီးပေးကွာမိန်းလမ်းကြီးခင်းလေးဆိုင်ကမိန်းလမ်းပေးเนาะမန္တလေးလမ်းနဲ့မြင်းကျန်လမ်းဟိုအဲ့လိုပဲကွာတော့ကွာမန္တလေးမြင်းကြံလမ်းဟိုဘက်ကွာသွားလို့ရှိရင်ကြောက်ပတောင်းပါညာဒီတက်ပတုံတက်သွားတဲ့လမ်းเนาะအဲ့လိုမျိုးပဲရှိရလေဒီ3လမ်းစုံဒီ3လမ်းကနေပြီးတော့မန္တလေးဘက်လာတဲ့လမ်းကိုလာရမယ်ဟာလို့အဲ့ဒါပဲ तू မလာတတ်ဘူးဆိုရင်လည်းဘေးကကိုညဆိုင်လေးကိုပဲဖြစ်เนาะမေးရင်တော့ဘယ်သူမှတော့ရိုက်ထုံမှတော့မပါဘူးဖြည့်ပေးမှာပဲမန္တလေးလမ်းနဲ့เนาะအဲ့ကိုညဆိုင်နဲ့မသိဘူးဆိုတာလည်းမရှိဘူးเนาะအကုန်သိတယ်မန္တလေးလမ်းနဲ့မြင်းကြံလမ်းတော့ခွဲတတ်တယ်เนาะအဲ့မန္တလေးလမ်းကနေပြီးတော့เนาะဒီမလေးလည်းမသိဘူးတဲ့မသိရင်ဘေးနားဆိုင်အောင်မေးမရတော့မဲဆိုမေးခဲ့ဆိုတော့အဲ့ဒါနေပြီးတော့ထပ်ပြန်ဆက်ပြန်ရောအဲ့ဒါဗါတယ်ပါဆိုလားမသိပါဘူးအတူအဲ့မေးပြန်ရောအဲ့ဆိုင်အရှင်းမြတ်မှန်ပေါ့နော်ရှင်းမြတ်မှန်နဲ့ရှင်းမြတ်မှန်နေရှေ့ကိုတက်ဆက်လာခဲ့အဲ့ဒါတော်ဝင်နဲ့မိပွိုင်းလို့ခေါ်တယ်မိပွိုင်းကြီးတဲ့ရက်နေတာပြက်နေရတော့တွေ့ရတယ်မိပွိုင်းကြီးပြက်နေရမဟုတ်ဘူးမိပွိုင်းကြီးအလုံးမလောက်တာနေမှာပါနော်စိတ်ညစ်တယ်အဲ့လိုမိပွိုင်းကြီးပြက်နေရတော့တွေ့တယ်အဲ့မိပွိုင်းကနေပြီးဆက်ရှေ့ကိုတက်ကိုဒီဘက်ဆက်လာလို့ချင်းမတာယာဆိုင်ကြီးမြင်လားဆိုတော့မြင်တယ်အဲ့တာယာဆိုင်ကိုကြော်လာခဲ့တာယာဆိုင်ကိုကြော်လို့ချင်းအဲ့မှာပြေဖြိုးသားတို့နော်ထိုင်းဒီပါတွေကအကုန်ကြော်ညာပြီးသားဖြစ်သွားပြီနော် channel ထီလာပေါ့နော် channel ထီလာတို့တွေ့လို့အဲ့ channel ထီလာတွေ့လို့ရှင် channel ထီလာအကိုကိုဖုန်းမေးခဲ့လိုက်ကျမအကိုအမပေါ့နော်အမနဲ့အကိုနဲ့ဆိုင်ဆိုပြီးတော့အဲ့လိုညွန်ပြလိုက်တယ်အကိုတို့ညွန်ပြလိုက်လာတော့မသိဘူးပေါ့နော်အဲ့ဒါနေကျမတော့စိတ်ဘူးလို့တော်တော်နဲ့မလာသေးဘူးဆိုထပ်ဖုံးပြန်ဆက်ပြန်တော့လေမောင်မင်းကြီးသားတွေကတိပြီးတဲ့ဘိုက်စာလို့တဲ့လက်ဖက်ရည်ဝင်တောင်းနေရတဲ့ကျမကတော့ဒီမှာတော့နော်စိတ်ဟိုမလာတတ်မှာဆိုလို့စိတ်တည်ဘူးလို့နော်ဒီမန္တလေးလမ်းနဲ့မြင်းကြံလမ်းကိုမခွဲတတ်ဘူးဆိုရင်တော့မရဘူးเนาะအဲ့ဘေးနာမေးခဲ့လို့เนาะဗဇက်ပါရွာရောက်တယ်